Se amar. ငါဖေချောစားမယ်နော်ဒီနေ့ Hello မင်္ဂလာရှိတော့နည်းနည်းကလေးပါရှင်တီတီတော်တော်လေးဥူလေးဖဖွားလေးဖဖိုးလေးအားလုံးမင်္ဂလာပါရှင်နဲ့နှုတ်ဆက်ပါအောင်တဲ့လေမင်္ဂလာပါတဲ့လေမင်္ဂလာပါနှုတ်ဆက်တတ်တယ်လေမေသမီးလေးနေမှာရဲ့သမီးလေးလေမာနှုတ်ဆက်လိုက်ပြန်လာရှင်ရောက်ခဲ့လို့ကိုပြလိုက်မင်္ဂလာပါအာမင်္ဂလာပါဥရောမင်္ဂလာပါအဲအဲဖေးရများတယ်အဲဟယ်လိုမင်္ဂလာပါမင်္ဂလာပါဥဒတာဗီဒီဘလေးကမစားဘူးရဲ့အဲကြော်လေးကလည်းငါဖေးကြော်စားမယ်ဗီဒီယိုစားနေကြဟောနော်ဦးဝင်ငါဖေးကြော်လေးလေအော်ဒါကောက်ပေးမယ်သားမီးညောင်လည်းစားပါမယ်ရှင်ဗီဒီယိုကလေဗီဒီယိုကြောင့်ငါဖေးကြော်တအားကြိုက်တာအဲ့အတွက်ကြောင့်မလို့ဗီကအိမ်မှာဆိုလို့ရှိရင်လေဝယ်စားနေကြရည်啊ဆိုရင်ငဖယ်တို့စက်သား6တို့အဲ့လိုပေါ့ဗီကအရင်ဝယ်စားတယ်အဲ့တော့ပုံမှန်ဆိုရင်တော့ဗီဒီပေါ့နော်ဒီချောကလက်တွေပါတိုက်တာထက်ကိုဗီကအဲ့လိုငဖယ်ပါဆိုရင်ဒီတိုင်းစားတာပြီးလို့ရှိရင်အိမ်မှာဟိုပေါ့နော်လည်းတကူလည်းချက်ပြုတ်လို့ရတယ်ပြန်ပြီးတော့မှာပေါ့နော်အဲနောက်တစ်ခုကကြာဗီကကြာရခိုင်မှုတီပေါ့နော်အရိပါအရင်တိုက်တဲ့ခါကျတော့အဲရခိုင်စားတိုက်တဲ့ခါကျတော့အဲရခိုင်စားရခိုင်မှုတီစားလို့ရှိရင်အဲဗီတို့အိုးဝင်ငဖယ်ရဲ့နော်နင်အမီအေးအေးမှားတယ်အိုးဝင်ငါဖေရဲ့အာဟာလေးညက်ညက်ပြီးလေးစားဖြစ်တာပေါ့နော်အဲ့တော့ဒီနေ့လေစားပြပါမယ်ရှင်အေးကြည့်မယ်သမီးကြည့်မယ်မေးကြည့်မယ်မာကြီးကညက်ငါဖေလေးကြည့်မယ်နော်ကြည့်မယ်ဖေစားမယ်နော်အဲ့တော့စုစုတင်ပါတယ်မနန္ဒာမခင်ပြေမင်္ဂလာပါမြတ်သူစာမင်္ဂလာပါဆုရတင်တာလည်းမင်္ဂလာပါရှင်တလေးအားလုံးပဲမင်္ဂလာပါနော်ခုနမက်ကလေးမလို့လို့ခုမခေါ်မိကြပါရှင်ညီမလေးပင်ထောက်ပြီးပါအောင်ဟိုပိုင်ရှင်ညီမလေးမတွေ့အောင်ခုမလာအားတောင်မစောင့်ပြီးတော့ပြီးမထောက်ပါသေးပါမအော်လာကောက်ပါမရလို့โอเคโอ้วินกระเพลีบาရှင်ซ้าแม่เนาะตะมี้เนาะตะมี้ไต่เลยเนาะโอ้วินกระเพลีปิ๋นเลยปิ๋นยะล่ะเฮ้เอ๊ะไอ้ณดิอุ๋ยมิงลาบาอ่าซ้าแม่มาอ่าตะมี้ซ้าบาแม่เนาะมิงลาบาดินี่บิออร่ากောက်ไว้มาลิกระเพลจ่อลิดิบาอ่าบิรุအမြဲလိုလိုလည်းပြီးလွင့်ဖြစ်ပါတယ်။ဘာလဲဆိုတော့စားလို့လည်းကောင်းတယ်။တန်ရှင်းနဲ့လက်ဆက်တဲ့ရတာလည်းရှိတယ်။အဲ့တော့ငဖယ်ကတည့်ရတိုင်းပဲအရန်ကိုလက်ဝင်တယ်။အာလောက်ကကတဲ့အခါမှာသူ့ဟာထောင်းသွားပြီပေါ့နော်။ငဖယ်တစ်ခုရဖို့တော့ကိုဟိုပေါ့ငဖယ်ကဘယ်လိုပြောရမလဲဆိုလို့ရှိရင်ဘီလို့ပေါ့နော်။ဒီသူ့ထောင်းတဲ့ခါကျရင်တခြားလေးနီးပညာလေးပါတယ်ပေါ့နော်။နီးလေးမှန်မှသာငဖယ်ကအဲ့လိုပေါ့နော်။ဟိုလိုမျိုးဖြစ်တာပေါ့။ဘယ်လိုပြောရမလဲဘာလဲထောက်ထောက်ကလေးနဲ့စားကောင်းတာပေါ့နော်။အဲအဲ့လိုမျိုးဆိုတော့အခုဘေဘီကနေပြီးငဖယ်အော်ဒါလေးကောက်ပေးမယ်။ဘီလို့ရဲ့ဒီပေါ့နော်ငါဖေးဦးဝင်ငါဖေးอ่ะဆိုလို့ရှိရင်ဗီဒီယိုရဲ့ဒီဟိုအခု family set တွေပေါ့နော်ဗီဒီယိုဟာလေးရှိရတဲ့ကြောင့်လို့အဲ့ဒါလေးလည်းပြပေးမယ်ပေါ့နော်ဦးဝင်ငါဖေးကြော်လေးပါစားနေကြပါ page မှာလည်းဗီဒီယိုအငဲပေါ့နော် used to အငဲတင်ပြီးရောင်းချပေးပါတယ်ငါလာပါအေးနောက်ဆက်အဲ့တော့အခုဗဘီကဒီမှာပြချင်တာလေးကဒီနေ့မှာဆိုလို့ရှိရင်ဒီ family set ကလေးပေါ့နော်ဒီလိုမျိုးပေါ့နော်ဒီဒီ set ကလေးရှိရရှင့်တော့ငါဖေးကြော်ကိုအာရှူရှဲငဖယ်ကြော်ငဖယ်ရိုးကြော်ရငဖယ်ပပောက်ရယူရီယံငဖယ်ကြော်ပစုံစင်းကောရဆိုတော့ package ကပုံမှန်3000 28000နဲ့ရမယ်ရှင်เนาะအဲ့တော့ဒီအရင်ပြပေးမယ်เนาะအသင်းအဲဒီအလုံးเนาะအဲ့ဒီ package ကောင်းဖြစ်လာတယ်ဟုတ်ဟိုဒီဘူးလက် package เนาะဒီမှာကဒီ package ဘူးဆိုလို့ရှင်အဲ့ဒါလေးစားပြမယ်เนาะဒါလေးက2000နဲ့မှာ8000ပါဘလို့အဆက်ဘူးဆိုလို့ရှင့်2800ပါသူကတချို့ဆိုလို့ရှင့်လည်းနေရနေမှစားရဆိုပြီးတော့တခြားလေးပို့ပေးရဲအဲပြီးလို့ရှင့်လည်းရေကက်တာတွေမှာထည့်ထားလို့ရှင့်လည်းတခြားလေးစားလို့ရရပေါ့နော်ပြန်ခဲထားပြီးမှပြန်ချက်စားမလားပြန်ကြော်စားမလားအာပေါ့နော်အသင့်စားလို့ရတဲ့ငဖယ်ကြော်လေးဖြစ်ပါတယ်ဒါလေးက package နဲ့ပေါ့နော်2000နဲ့8000သူ့ထဲမှာပါဝင်တာကတော့ငဖယ်ကြော်ရရွငဖယ်ကြော်ရငဖယ်ပပောက်စုပ်ကလေးရပစုံငဖယ်စင်းကောရရှူရှဲငဖယ်ကြော်လေးရယူရီယာငဖယ်ကြော်ရဖြစ်ပါတယ်ဒါလေးက package လို့ package ကို2000နဲ့မှ8000ပါရှင့်เนาะ2000နဲ့မှအာ8000ပဲကြပါမယ်ရှင့်အဲ့တော့ကျမကအခုဒါလေးကိုလည်းစားပြပါမယ်ဒီ package မှာပါတဲ့ item လေးလည်းစားပြပေးမှာဖြစ်ပါတယ်မစားမစားမအေးချင်းမယ်မစားရလို့မတော့ပြန်နေပြီကျေးဇူးတင်ပါတယ်2000 8000 package လေးပါเนาะအေးသူလေးစားရမယ်သူလေးစားရမှာအေးအစားမအေးချင်းမယ်မချင်းမယ်စားမယ်โอเคအဘိလင်းငဖယ်တိုက်တယ်နော်ဆောင်းအခုကဒီ package 2800နံပါတ်ပါတဲ့ package ထဲမှာရှိတဲ့ငဖယ်ကြော်လေးကိုကျွန်မစားပြပေးမယ်ပေါ့နော်
အဲ့ဒါလေးရဆိုရင်ငဖဲကျော်ရုံးငဖဲကျော်ပေါ့နော်အဲ့ဒါလေးရရုံးငဖဲကျော်ရုံးငဖဲဒါနော်โอเคဒီမှာသမီးတိုက်တဲ့ဒါရုံးငဖဲကျော်ဘူးကအဲ့လိုပါတာနော်ဒီတဘူးပါမယ်ဒါကအာမင်္ဂလာပါမျိုးပိုင်အာဗီရတိုက်တယ်အေးဖွင့်ဖို့မဆမ်းမယ်မြေစားအေးအရန်ကောင်းပြီးတော့အသက်ရှင်နေတဲ့ဟုတ်ကဲ့ပါမက်ဆစ်စီအောင်အကောင်ပါကျေးဇူးတင်ပါတယ်ရှင့်เนาะတကယ်အလုံးရှုံးအလုံးရှုံးမခံကျင်တဲ့သူတွေပေါ့เนาะချိုးကြအစည်းအဝေးလုပ်တယ်လုပ်လို့သွားနေရတယ်ဟိုရုံးသမားចောင်းသမားတွေရှိတယ်လွှင်းတကူလေးဆိုလို့ရှိရင်အဲ့လိုလုပ်ပြီးသားလေးကိုရေကြက်တရားထည့်ထားလာပြီးလို့ရှိရင်ပြန်ကြော်စားမလားပြန်ချက်စားမလားအလင်းအသင့်ပန့်ရှင်းလက်ဆက်ပြီးတော့အရန်လက်စားလို့ကောင်းတယ်အရကလည်းပြည့်စုံတယ်ထုတ်ထုတ်ထုတ်နဲ့အရန်ကောင်းတဲ့အတွက်ကိုပြီးရဒါတကူအစ်စ်တွေကိုအစားကောင်းလေးမှုလို့ recommend ပေးရပြီးရပတ်ဆိုင်ရလောက်တာမဟုတ်ကိုကြိုက်တဲ့ရံမှုကိုလုပ်ပေးရပါအားလုံးလည်းပြီးသိပါတယ်เนาะဒါဒီစကားမနော်မပြောချင်ပေမဲ့အာပြပြပေးရဆိုတော့ဗျာတို့ဟိုစားကောင်းတဲ့အရာဖြစ်တဲ့အတွက်ကြောင့်မို့ကြာကျွန်မပြပေးရပါเนาะအာအမရှိမင်္ဂလာပါတာလီစောပါနဲ့တမီတာလီစောပါတာလီစောပါတမီเนาะโอเคဒီမှာသူစားတယ်လို့ကြည့်နေဒီနေရာလေးကเนาะအခုတော့ 18,000 နဲ့ package ကလေးမှာဆိုလို့ရှိရင်ဒါလေးကအဖေကျော်နေပုတ်ပေးတယ်။နေကအမရယ်ဆိုနေပြည်တော်ကအမရယ်အဲ့လိုပေါ့နော်။မန္တလေးကအမရယ်ဝယ်စားနေပုတ်ပေးတယ်။နေပုတ်ပေးအမရယ်ဆိုဒီမှာကုချူစားနေတယ်။စားရမှာစားနေ။ဒါဒီတိုင်းလဲဟိုပေါ့နော်ဒီအလဲတဲ့လူဘာကြီးဘီလီယံသူ့အောင်ယူစားရတော့ပြီးပြီးမထည့်ပေးဘူးတက်တယ်။အရန်ကောင်းလို့ဘီလီယံကတော့ကလေးလေးတစ်နှစ်ကျော်လေးအောင်မှကြိုက်တယ်ဆိုတော့စဉ်းစားလိုက်တော့သူကလေငဖဲနိုင်ငားနိုင်အဲ့လိုအညီမဟုတ်ဘူး။စားလို့ရှိရင်လည်းထုတ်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 နဲ့တစ်ကလည်းလေစားရအဆင်ပြေတယ်အဲ့လိုမငန်လုံးအဲ့လိုပေါ့နော်မငန်ဘူးမပေါ့ဘူးအရသာအဆက်အဟက်ကလည်းအရန်ကောင်းတယ်ဒီငဖဲကျော်ဆိုလို့ရှိရင်တဘူးအခု30000ပါတော့မှတဘူး9000မှာကိုယ့်အကုန်ပုံမှန်အာတချို့က2ဘူး3ဘူးစားဝင်စားခြင်းနဲ့ဆိုလဲစားစားကြည့်ပါပက်ကေ့ချ်နဲ့ဆိုလို့ရှိရင်တော့အမျိုးစုံကျိုးခုံအာသူ့ရဲ့ tips မှာသူရောထားတဲ့ကျမတို့ရဲ့ဒီငဖဲစင်ငဖဲအဆက်ဆိုလဲအဆက်ရတာ spicy လေးနဲ့ပစုံဆိုလဲပစုံနဲ့ပါတဲ့ဟာလေးနဲ့အရန်စားကောင်းတယ်ရှင်အဲ့ဒါကြောင့်ကျမကနေပြီးတော့မှအခုလိုမျိုးအာ like လေးလုပ်ပြီးပြပြပေးရဖြစ်ပါတယ်ဒီမှာဘီလီယံလေးစားနေတာအမတို့မျက်မြင်ကိုတွေ့ကျမက like စီလေးနဲ့ပြပေးတာပါကျမကဒါကလေးကိုခိုင်းတာလည်းမရှိဘူးပြပြပေးတာလည်းမရှိအမတို့ရှိနေမယ်ဘူးကိုဖောင်းတဲ့ချိန်မှာသူ့အောင်သူကောက်ပြီးစားတာပါသူစားနေကြကြိုက်တဲ့ oway ငဖယ်ကြော်လေးဖြစ်ပါတယ်အဓိကကလေးငယ်လေးတွေဘာလို့ကျွေးလို့ရလဲဆိုတော့တန်ရှင်းလက်ဆောင်မှုကအဓိကဖြစ်ပါတယ်အစာတောက်တွေစားတဲ့အခါမှာကလေးလေးတွေလည်းစားတယ်လူကြီးတွေလည်းစားတဲ့အခါကျတော့ဟိုအရန်ကိုပေါ့နော်စိတ်ပူပါတယ်တန်ရှင်းလက်ဆက်ဖို့ကအရေးကြီးတယ်တစ်ချက်ကလက်ဆက်ကမယ်တစ်ချက်ကတန်ရှင်းရမယ်ပေါ့နော်အဲ့လိုတန်ရှင်းလက်ဆက်တဲ့အစားအစာမှသာလေကလေးတွေရောအာလူကြီးတွေရောစားရတာအဆင်ပြေပါတယ်တပူကို9000မှာသူအခု30000ပေါင်ပါပါတယ်ရှင့်နော်ဒါလေးရမှာတောက်တစ်ခုထိုင်မယ်တောက်တစ်ခုထိုင်မယ်အမလေးဖွင့်လိုက်ပြီဘီလီယံโอเคတမီစားနော်ဈေးလေးကတပုတ်9000ပဲအရန်စားကောင်းတဲ့တန်ရှင်းနဲ့လည်းတောင်ကူလည်းပို့တယ်မြန်မာနိုင်ငံတနိုင်ငံလုံးကလို့ပို့ပေးပါတယ်ကားလေးနဲ့ကားကိတ်တင်ပေးပါတယ်ရှင်နော်အဲသူတို့ရေကက်တတာတွေမှာထည့်လို့ရှင်တော့လောက်လောက်စားလို့ရပါတယ်ရေကက်တာခဲထားပေါ့နော်ပြပြကြော်စားပေါ့နော်အဲရန်ကုန်ကသူဆိုလို့ချက်ချင်းခုမှခချင်းပို့အခုချင်းစားလို့ရတယ်ရန်ကုန်ကသူကြောင့်နီးတော့လေနော်9000တပုတ်အခု30ပါတယ်ဒါလေးကဘီလီယံလေးအရန်ကြိုက်တယ်ဒီမှာငဖက်တစ်ခုရဲ့ဟောဒီအရန်စားကောင်းတော့ထုတ်ထုတ်ထုတ်နဲ့အိမ်မှာရခိုင်မုတ်ဒီလောက်စားမယ်မုန်းကချက်စားမယ်အာကြာတဲ့ချက်စားမယ်အုံနှုတ်ခေါက်ဆဲချက်စားမယ်ဆိုလို့ရှိရင်တော့မှဒါလေးကလေအိမ်မှာအလုံးမရှုပ်တော့ဘူးထူဝထောင်းဝနော်လုံးဝထစ်ကလုံးမရှုပ်တော့မနဲ့စားလို့လည်းကောင်းပြီးတော့မှထုတ်ထုတ်ထုတ်လေးနဲ့ဆိုအရန်အစားကောင်းပါတယ်နော်နာဖလူဘော့ကပေါ့ဖလူဘော့ကပြောကောင်းဖလူဘော့ကတဲ့ကလည်းဖူဘလော့ကဖြစ်မဲ့ကလေးတထုတ်ကိုတဘူးကို9000အခု30ပါတယ်ရှင်ဘီလီယံလေးစားနေရတယ်ကအချိုးငဖဲကြောင့်ပုံမှန်နော်ဒါလူကြီးလဲစားလို့ရတယ်တက်ကြီးရအိုးလဲစားလို့ရတယ်ထထုတ်လေးပျော့ပျော့လေးဆိုတော့လူကြီးတက်ကြီးရအိုးစားလို့ရှင်လဲဟိုတဖုံးလေးနဲ့ဝိုင်းအောင်မှလေထထုတ်ထထုတ်လေးနဲ့အရန်စားကောင်းတော့အငဖယ်ကြော်လေးပါတန့်ရှင်းနဲ့လက်ဆက်တဲ့အဲ့လိုပြီးတော့အယိုးတွေပါတခြားလေးလဲနှွင်လာတဲ့အယိုးပါညာလဲကင်းရှင်းတယ်ပေါ့နော်အဲ့ကြောင့်မလို့ကလေးလေးလဲစားလို့ရတယ်လူကြီးတက်ကြီးရအိုးလဲစားလို့ရတယ်ပုံမှန်ငဖယ်ကြော်တိုက်တဲ့သူတွေတချို့ဆိုလို့ရှင်ဟင်းပြန်ချက်စားရတဲ့စားကောင်းပါတယ်ရှင်။နော်ဘီလီယံလေးကကြိုက်လို့စားပြနေ9000မှာအဲ့တော့ဗီတို့ဒီ package လေးရဆို3ခုမတန်တန်ရမယ်ရှင်။ဒီ package လေးဆိုအဆုံရမယ်နော်။အမအဲ့ဒါလေးကညီမအခုတစ်ခုချင်းစားပြမှာညီမပါရဟာတစ်ခုချင်းလည်းညီမစားပြမှာနော်။ဟာတန်တန်3ခုရပါရဲ့ရှင်နော်။အဲ့အိမ်မှာချက်စားမယ်ဆိုရင်နော်အိမ်မှာလှုပ်ရှုပ်တတ်တယ်အမတို့ထုရတာထောင်းရတာအရန်ကိုအမတို့အရတာအဆက်အဟအထိအမိရအရန်ကိုဟိုလက်ဝင်နဲ့လောက်ကြတာလေနော်။ဟိုတကယ်ပြောတာပါညီမဆိုလို့ရှင်လေဟိုစီးပွားလေးရှင်မှာရှာနေတဲ့ခါတစ်ခါကျရင် line တကူလေးဝက်စားဖြစ်တယ်အမေကလုပ်ပေးတယ်အမေကလည်းတန်တဲ့ဟင်းချက်တာအကုန်ကောင်းတယ်ငဖယ်ကြလို့ရှင်သူတစ်ခါကျရင်အဲ့လိုအစ်စ်ကိုချစ်တာတော့မှဘယ်လိုပြောရမလဲကိုယ့်ရှင်မှာမျက်စိမျက်မြင်နေချစ်တာဒါပေမဲ့မကြော်တဲ့အချိန်ပြပြော်လေးပြီးရင်မာသွားတယ်တောက်သွားတယ်တိလားအဲ့ဟာလေးနီးလန်းတော့ရှိကောင်းရှိမှာပေါ့နော်အဗီဒီယာလေးစားနေရလေးက9000အခု30ပါပါတယ်ရှင်နော်အဲ့တော့အဲ့ဟာလေးကဒီ2800လေး package လေးမှာပါတယ်အင်းနော်အဲ့လေးကအမေနောက်တစ်ခုထပ်စားမပစုံလေးနဲ့နော်အခုအဲ့ဒါပြီးလို့ရှင်ပစုံစင်းကော
ငါငါဖဲ့ပသွန်စင်ကောလေးပါရှင်။ तू က15ခုပါတာကိုတပူးကို9000ပါရှင်။အေးကျွတ်မယ်ကျွတ်မယ်။ तू ကတက်စာကုန်လုံးနဲ့ငါမစားပြ तू ရစားပြ။အေးအမေကျွတ်မယ်တမီးကျွတ်မယ်။စားပါတမီးစားပါ။စားပါ။ဟောစားပါ။တိုက်လိုက်တိုက်လိုက်တိုက်လိုက်တိုက်ရနော်။ Go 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 ဘီလီယာကအိုးဝင်ကဖဲ့ကို go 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 တိုက်တယ် go go ကောင်းနေတိုက်လာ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 အဲဘီလီယာတိုက်တယ်နော်ဖင်နောက်ထားရဲ့စီဗီယာလာပေးပါရှင်โอเคသမီးစားမယ်နော်ဒါနောက်တစ်ခုကကြတော့ကလေးရလူကြီးကထပ်စားလို့ရတယ်အာဘဇွန်အာဟိုပေါ့နော်ငါဖဲ့ဘဇွန်စင်းကောပါဘဇွန်လေးထထထထနေအဲ့အဲ့လေးရဲရဲစားကောင်းတယ်ကျမထက်ကကျမသမီးစားပြနေတယ်နော်ကျမတမီးတနစ်လေးကစားပြနေပါတယ်ဒီမှာကြည့်ဘီလီယာစားပြီနော်နော်ဒီမှာကြည့်ဒါကြတော့ကလေးလူကြီးစားလို့ရတယ်အရန်စားကောင်းတယ်သူကစားရတဲ့ခါမှာဘဇွန်လေးရဲ့အာဘဇွန်လေးရဲ့အာထိမိတဲ့ရတာလေးချို့ချို့လေးပေါ့နော်ဘဇွန်ဓာတ်ကလေးနဲ့ရတယ်ဆိုဘဇွန်ဓာတ်ချို့လေးနဲ့ရတယ်အာငဖဲဘဇွန်စင်းကောကြော်လေးပါနော်ဒါလေးကတော့တပူကိုအာ9000ပါသူကကြတော့15ခုပါပါတယ်ရှင့်15ခုပါပါတယ်9000ပါဒါဘီလီယံလေးစားနေပါတယ်ခုနဘီလီယံဘီလီယံလေးကဒီငဖဲရိုးကြော်လေးကိုအခု30ပါတယ်9000လေးကိုလည်းသူနှစ်ခုစားပါတယ်အားလုံးလည်းမြင်ပါတယ်ညီမဗီဒီယိုကလစ်ဆက်ဟပ်ပြီးတော့မှအာလုတ်တာမှုပါဘူးအမားတို့အရှိမဒီမှာတခါလဲထိုင်ပြီးတခါလဲဘီလီယံဘလူစားလဲဆိုတော့အမားတို့ညင်တဲ့အတိုင်းရန်ကုန်အရောက်ငွေချေရပါတယ်ရှင်နော်ဒါလေးရတော့ပဇွန်ပဇွန်လေးနဲ့မှုလို့ပြပေးမယ်ဒီမှာပဇွန်လေးညီလူပါတယ်ပဇွန်လေးညီနဲ့အဲ့လိုပါတာလေးပါအရန်မှုတယ်ပဇွန်စင်းကောင်းငဖဲကြော်လေးအရန်ဆက်ကောင်းတယ်မှုပြီးတော့မှပဇွန်ရတာလေးနဲ့ထွတ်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 လေးနဲ့ပဇွန်ငဖဲကြော်လေးပေါ့နော်ငဖဲပဇွန်ကြော်ပဇွန်ငဖဲကြော်လေးမင်္ဂလာပါညီမလေးအိရေကိုရေနော်ကဲပဇွန်ကဖဲကြော်လေးက15ခုပါတော့မှ9000ဘီလို့ရဲ့အခုဒီ2800နဲ့ package နဲ့မှာအခုရိုးကဖဲကြော်ရဲ့ပဇွန်ကဖဲကြော်လည်းပါတယ်ပြီးရွှေရှက်ကဖဲကြော်လည်းပြီးစားပြမယ်ပြီးလို့ရှိရင်ပဇွန်ဟိုပါတော့ရိုးရက်ကဖဲကြော်ရဲ့ငဖဲပေါက်ပေါက်လေးရဲ့လေအဲ့လိုမျိုးပေါ့နော်9မျိုးဆက်ကုန်မှ3000ကျတော့2800ပဲတကယ်တန်းတယ်နော်အရန်ကြိုက်လို့ကိုကလည်းကြိုက်လို့စားပြပေးရဘီလို့မကြိုက်ဘဲနဲ့ဒီရတခုကိုလေငွေရတိုင်းမလုပ်ချင်ဘူးဘာလို့လဲဆိုတော့ကိုကကိုကြိုက်မှကိုလုပ်တာကိုလုံးမှလည်းကို customer ကိုပရိသတ်ကို sharing ပေးချင်တာဒါကဒီမှာမှန်သောတရားစကားပဲပေါ့နော်โอเคဒီမှာသမီးစားစားအေးအေးငါဖေးကအိတ်တော့လေ तू ကလေအဖေကိုညှစ်ပြီးတော့လေ तू အဲ့လိုပြော်တယ် तू ကြိုက်တယ်တလားဒါနဲ့ပဇွန်လေးနဲ့ဒါဆိုဒီမှာအကောင်လုံးမှာပဇွန်လေးနဲ့ပဇွန်စင်ကောငါဖေးကျော်လေးက9000ပဲနော်9000ပဲနော်သမီးကြိုက်လားတိုက်လားကြိုက်တယ်နော်တိုက်တယ်နော်နော်နော်ကနဒီမှာအဖေကျော်လေးကနော်အရန်စားကောင်อ๋อแล้วบ่ล่ะจี้เหรอหอบกะตะคู่บ่กะตะคู่บิเลียนเก้บิเลียนซ้าปะณีบาติจี้อ๋อตะบู้โอ9000มา15คู่ป่าบาเด้มะมะแพ็คเกจมาซะรู้ชิงเลยอะห่านี้แหละป่าแม่บ่เนาะอะคูไปปะไว้2မျိုးแหละป่าแม่เนรี่แหละกုံพูดเลยเตเลยตะตาวินบิรู้ว่าเลยยังย้องว่าเลยเดี๋ยวตะคาหล่นมีรู้ชิงเลยยังคัสเตอร์ออร่ายังตะหมาลุยายมาตะเตยังกองตะมี้อะคูอะเสร็จเลยตู้โหลหลุดทาไปอ่ะญาติซ้าปะมาญาติเลยไปสานี่อ่ะเนาะအဲခလေးတိုင်းနဲ့သူပဲစားပြတယ်ဗီလီယံပဲစားပြနေတယ်ဗီဗီစားပြမို့တနစ်နဲ့နှစ်လသမီးလေးစားပြနေတာပါပြောချင်တာကတန်ရှင်းနဲ့လက်ဆက်တဲ့9000တပူကို15ခုပါတယ်တန်ရှင်းနဲ့လက်ဆက်တဲ့အရသာရှိတဲ့စားလို့ကောင်းတယ်သူ့ရဲ့အာသူကလေတကယ်ဟိုမှပေါ့နော်စိတ်တက်လေးနဲ့လဲကြော်ထားတဲ့အတွက်အာတော်တော်လေးဟိုမှအရသာလည်းရှိပြီးစားကောင်းပါတယ်9000က15ခုပါပါတယ်ပဇွန်စင်ကောကြော်လေးပါရှင်ပဇွန်စင်ကောငဖဲကြော်လေးပါနော်အေးတမီးအမေကြည့်ပါအဟမ်အဲမပါလာတဲ့မားတဲ့ပြည်ရန်လေးကစားနေတယ်။မင်းမြို့ကျအော်အော်ကောင်းတယ်ဒါလည်းမိရကောင်းတော့နော်ကောင်းတော့နော်။အင်းလည်းပုံဖက်လေးစားကောင်းတာဟမ်။မပါဘူးချင်းချင်းမလေးမားတို့စားနေကြဒီလားနော်။ဂုတ်အော်မြို့မိရကျူးတင်ပါရဲ့ကျမပါစေကျမပါစေ။ကောင်းတယ်ဒါဂုတ်ဂုတ်နော်။အရင်စားကောင်းတယ်ထွတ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 ်ထုတ်နေရပဲ။ဘာသာတက်မအောင်မလေးနော်ကောင်းလို့စားနေတာနော်ကလေးကိုကြွေးရလေစုတ်ကြွေးလို့မရဘူးလိန်ကြွေးလို့မရဘူးကလေးမစားရင်ရော့အင်းဆိုရိုက်ကြွေးလို့မရဘူးကလေးကသူ့အောင်သူဘူးရီကနေပြီးတော့အတက်ပြတ်မှအနှိုက်စားနေကျမတို့ကြွေးသူ့အောင်ဘူးကိုဖွင့်ပြီးယူတာနော်အရိုးပါရင်ကျမလုံးဝသာအောင်နော်နော်ဒီလေးစားလို့ကောင်းလာဝေးတယ်ဘီလီယံလေးစားပြမင်းကျမစားပြမယ်နော်ကျမဘီလီယံကိုအေးတော့ဆော့ကဲဘီလီယံလေးနော်ကဲဒီမှာโอเคနော်ဘီလီယံလေးအမ်သူအာโอเคဒါလေးကဘီလီယံလေးစားပြဒါ15ခုမှ9000ပဲတန်ရှင်းနဲ့လက်ဆက်တဲ့အရသာရှိတဲ့အလုတ်ရှုပ်တက်တာပြီးတော့မှစီတက်နဲ့ကြော်ထားတဲ့အတွက်ကလေးငယ်တွေရောလူကြီးတွေရောစားလို့ရတဲ့အိုးဝင်ငဖဲကြော်လေးပါနော်ဒါလေးရဲ့
ဒါလေးရှိတယ်တကယ်သူကြိုက်လို့ညင်ပြီးစားရပါတော့တော်လေငဖယ်စင်းကောလေးတော်လေပစုံစင်းကောလောက်ပြီးတော့မှငဖယ်နဲ့ပြန်ကြော်ထားတဲ့ဒါလေးကတပူးအောင်မှအာ9000ပဲ15ခုပါတယ်နော်အဲ့ဒါလေးရှိမယ်ပြီးလို့ရှိရင်အခုဘယ်လိုလဲ package ထဲမှာပါတဲ့ဒါလေးခဏအနော်ဒီမှာအခု2မျိုးရှိပြီပေါ့နော်ပြီးလို့ရှိရင် baby ကြိုက်တဲ့အဟာလေးပေါ့ဒါကကြောက်အာမအစားကိုကောင်းမှစားတာသိပြီရဲ့သူစားကောင်းလို့ရောင်းပြတာဟုတ်တယ်မောင်လေးငါမောင်လေးကောင်းချင်ပို့အောင်မနော်မကြီးဒီမှာအလောက်ကများဒီနေ့မိုင်းဖို့မလို့လုံမှာမလို့အနှက်ဖြတ်ကြံဖို့မလို့အလုပ်နဲ့များနေမိုင်းဖို့ပြင်မယ်တော့ငါမှမလို့နော်ကဒါလေးရကြတော့ယိုးရေကငဖဲကြောမန္တလေးလက်ပို့တယ်နေပြီးတော့လက်ပို့နော်မြန်မာနိုင်ငံဖက်နိုင်ငံလုံးနေနေကုန်ပို့တယ်နော်ဒါကကြတော့ရှုရှက်ငဖဲကြောဒါလေးကလေသူကအဆက် spicy ကြိုက်တဲ့သူတွေတော့ကိုအရန်စားလို့ကောင်းတော့ဒါလည်းကျမအရန်ကြိုက်တော့အရန်ကိုမိန်တာစီတက်နေနော်ဟိုအရသာကောင်းတယ်အရန်ကိုမှလေတကယ်ကိုထိထိမိမိနဲ့ထုတ်ထုတ်ထုတ်နဲ့စားရတယ်ရောက်ไก่မို့တီတပါးရစားတဲ့နဲ့တိုက်တယ်ဆိုလို့ရှိရင်ကိုကရောက်ไก่မို့ဒီညနေကျရင်ဝယ်စားအဲ့ရအိမ်မှာဝယ်လာပြီးတော့အရေကိုလေရောက်ไก่မို့ဒီအရေကိုကျမတို့ဒီဥမာအရေတစ်ချောင်းမလောက်ဝယ်ပြီးတော့ကွယ်မို့ဒီနှစ်ပွဲလောက်ဝယ်ပြီးတော့အဲ့မှာအရေနဲ့ငဖဲနဲ့ညက်စားကြည့် Oh my god ကျမတို့ဒီရောက်ไก่စားမဟိုအရန်စားကောင်းကောင်းကြီးအရန်တကယ်ဒီမှာဒါကြအဆက်သူကအဆက်ကြော်လေအရန်ကောင်းတဲ့အဆက်ကြော်ရလေအဆက်တိုက်တဲ့သူဆိုတော့တော်တော်ထိထိမိမိနဲ့ကြိုက်မဲ့တကယ်ငဖဲကြော်ဒါလေးကဆိုလို့ရှိရင်ရှုချက်ငဖဲကြော်ကလည်းအာ9000ပဲ15ခုပါတယ်အရန်စားကောင်းတရှင်းလက်ဆက်တဲ့အိုးဝင်လေးနော်ဒီမှာခုစားမယ်ဒီမှာနော်ဒီမှာအဆက်ကလေး spicy လေးနော်go ဒီမှာ go အမေငါသမီးရပြင်ပြလာနော်လက်ဆောင်နော်အဆက်ကြောက်ဒီမှာစားရပါနော်အဆက်သူကအဆက်ကြက်တက်တော့ထိမိနေအဆက်အဲငေါပြပြကျမချမ်းသာပါဘူး။သူကအဆက်ကြိုက်တယ်လို့ဆိုလို့ရှင်တော့ဒါတည်းမှာဆက်ဆက်ကလေးနဲ့ကျမတို့ခိုင်မျိုးရယ်ဆိုအဆက်ကြိုက်တယ်ကွ။အဲ့ဒါလေးဆိုတော့တော်တော်စားကောင်းတယ်နော်။အဆက်လေးစား။အိုးရှာတည်းမှာဒါတည်းမှာလေးတော့က spicy ရဲ့ထိတွေ့မှုပဲအဆက်ကြိုက်နေတာဒါယူဒါလေးရကြတော့15ခုပါတာကိုသူကလည်း9000ပဲ။စားလိုက်လို့ရှင်ဒါတည်းမှာလေးထုတ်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 နဲ့စီတက်နေနော်။စီတက်နေကျမတို့ဒီလက်ရကောင်းကောင်းလေးနဲ့ကျမတို့ပြုလို့ရှင်လေးသွားလေးထူတာထောင်းတာရတော့ကိုလေထုတ်နေဖြစ်နေရမျိုးဟွာလိုက်လေသွားတဲ့ချောင်းလေးကနေပြီးတော့ထွက်လာပြန်ပြီးတော့ထုတ်ဆိုလေသွားတဲ့ချောင်းပြန်ရိုက်ပြီးတော့မှလေတင်းအီလေးနဲ့တောင်းတောင်းဆင်းသွားပြီးတော့အယောင်ကောင်းတော့ဟင်ဆော့နေပြန်လာနေမှခဏလားချီကတော့ထရလို့ရှင်နေသွားလေငါးရက်တစ်ပတ်လောက်ခံတယ်ငါးတော့မဲအိုးဆက်ကလေးနဲ့အရန်စားကောင်းနော်ဟွန်းဟိုဝါလို့ရှင်လေအဲ့လို15ခုပါတယ်နော်ဇွားထိုင်မင်္ဂလာပါ15ခုပါတော့မှာကျမတို့9000ပဲတန်တယ်ဆက်ဆက်ဆွေးဆွာကျမတို့ရဲ့လေအာဒီအာဦးဝင်ငဖဲကငဖဲကိုသူကလေမျိုးစုံအိုက်တမ်တွေရတာပေါ့နော်။ဆရာမလည်းပို့ရတယ်တဲ့တွေ့တွေ့။သူကလေပက်ကေ့ရှင်း၅မျိုးဆက်ပက်ကေ့ရှင်းကို3,000-2,800နဲ့ရမယ်။ဒါပက်ဟိုက၅မျိုးယူမယ်သူဆိုလို့ရှင်ပက်ကေ့ရှင်းပေါ့နော်။သူ့ရဲ့အာပက်ကေ့နဲ့ဆိုရင် shop ပေးရပါပေါ့နော်။အဲ့လိုလေးရောရှိတယ်။အစုံလေးစားကြည့်ပါလား။ရေကြက်တိုင်းထည့်မယ်ဆိုလို့ရှင်နော်။တပတ်လောက်တော့ခံတယ်။တဲလီနော်။အရန်ဟာကောင်းလား။မြန်မာဝါရယ်။အဲ့လိုမျိုးထုတ်နဲ့အဲ့လိုမျိုးเออก็เนาะตัว9000มั้ยญาติบอกคือว่า2500 3000มั้ยอะไรแบบไม่ปล่อยได้อึดจ๋าเหรอโอ้ยังก้องล่ะ15ขึ้นหรอกไปสักตัวนี้เนาะยังก้องสปาซี่ใจได้ตัวนี้ป่ะเนาะอะแล้วดาเล่ဆိုလို့ရှင်တော့ตีจ๋าเลยรอไข่มุกตีใจได้ญาติရှင်นี่สิล่ะญาติရှင်อม่าရှင်ญาติเนาะရောက်ไข่မုတ်တီတိုက်တယ်ဆိုလို့ရှိရင်ရောက်ไข่မုတ်တီဟိတထောင်မိုးအရေတထောင်မိုးဝယ်လိုက်အရေတထောင်မိုးနဲ့အာပေါ့နော်ကော့ကိုညှက်ပြီးတော့ထည့်စားအိုးအရန်ကိုစားကောင်းနော်အရန်ထုတ်နှုတ်မှာ spicy ရတာလေးဆိုတော့အဆက်ကလေးကိုကအာဥမာရောက်ไข่မုတ်တီထည့်စားလို့ရှိရင်ကျမတို့ဟိုအဆက်ဆက်စားစရာမလိုတော့ပဲနဲ့ကိုအရန်ကောင်းတယ်ပေါ့နော်အဲ့ဒါလေးကလည်း9000ပဲ9000တော့တဲလို့ရဲ့နော်ကျဆွတင်ပါတယ် BLU Diamond ရေနော်9000ကတော့တဲလို့ရေကော့ကိုလက်ကနှစ်ပူးတဲ့အဆက်နှစ်ပူးအဆက်ဝမ်းအချို့မှာရရတယ်နော်တော်တော်လေးနော်ပင်ထောက်ထားရဲ့စီဒီမှာမေးပြီးနော်တဲလို့အရန်ကောင်းတယ်ကောနော်မဟုတ်ရင်
မကောင်းရင်မရောက်ဘူးကောင်းမှရောက်နေကိုလည်းကြိုက်လို့စားတယ်စားရင်လည်းမရောက်ပြည့်ရဲဒါပဲအဖြေလေချင်းချင်းပဲเนาะအနတ်နေပါလာစပိုက်စီရတာဆိုတော့အနတ်အဲ့လိုမပါဘူးတဲ့လေတော့ဟိုပါစပိုက်စီရတာဆိုတော့အဆက်ရတာကိုပြောတာလေဟိုလိုစပိုက်စီပြောမှာမဟုတ်ဘူးစပိုက်စီအဆက်ကိုပြောတာလေတဲ့လေအဲ့တော့အဆက်ရတာလေးကိုထိထိမိမိလေးနဲ့စားရတယ်လို့အဲ့ဒါကိုပြောချင်တာပါရှင်เนาะအဲ့လိုဇာတ်တမ်းမှာဖိုင်လို့ရှင်ယူသီးလေးနဲ့တော့လေကြော်ဟားတာခါကျတော့အဆက်ကုန်ပါလေသူကလေကိုယူသီးထောင်းလိုက်ရတာလေဆိုတော့တော်တော်ကောင်းတာမြောင်းမြကိုအချို့ဝိုင်းအဆက်ဝိုင်းပို့ပြပါလားတဲ့ဟုတ်အကုန်လုံးတော့ပို့ပေးရဲ့တဲ့ခီးဝေးလို့လို့ရှင်လေအများကြီးပက်ကေ့ချ်နဲ့ယူပါလားပက်ကေ့ချ်က18000ပဲကြာမှာသူကလေအာစစချင်းငဖယ်ဟင်းပြန်ချက်စားလို့ရတဲ့အာငဖယ်ကြော်လေးဒါလို့ဆိုအခုအာ30000ပါမှာ9000ပဲဒါလေးရခဏဘီလီယံလေးစပြသွားတဲ့အိုက်ဒီသုံးစင်းကောလေးကြော်လေးရလေ9000ပဲသူကလေအခုငဖယ်ကြော်အဆက်ကလေးရလေ9000ပဲပက်ကေ့ချ်ရတဲ့9မျိုးမှာသူကလေ3800ပဲကြာမှာပင်ထောက်ထားရဲ့ CP လာပေးတယ်လीနော်အားလေတတိတဲ့တတိအောင်ပိန်ထောက်ထားရဲ့ CP လာပြီနော်အဲ့ဒါလေးပြီးလို့ရှင်ပြီးစားကြပါဒီ package မှာပါတဲ့ဟာ3မျိုးပဲစားပြတယ်5မျိုးပါ28000ပါလေယူရီးယားငဖယ်ကြော်အိုးအရန်ကောင်းယူရီးယားငဖယ်ကြော်လေးပါအရန်ကိုကောင်းတော့အရန်ကိုကောင်းတော့ပါအာငရုတ်တီးစိမ့်နဲ့တဲ့လေးတူတာဘယ်နှခုပါလဲ15ခုလေးပါတယ်သူက15ခုပါတာပေါ့နော်ဒါလေးကတော့ယူရီးယားငဖယ်ကြော်ကျွန်မအရန်တိုက်တယ်အာကျွန်မတို့ရဲ့ဒီပေါ့နော်ဒီကျွန်မဆိုရှင်ထိုင်းစာစိုက်တာပေါ့နော်အဲ့တော့ထိုင်းစာစိုက်တဲ့ခါကျတော့တစ်ခါကျရင်ကျွန်တော်တို့ထိုင်းစာကိုထိုင်းဆိုင်မှာသွားစားတဲ့ခါကျရင်အရန်ကိုဈေးကတော့ထိုင်းဆိုင်မှာတော့သိရမလားအရန်ဈေးကြည့်တယ်အဲ့ဒါလေးဘီမန်နေဂျာလို့ရှင်ဒီငဖယ်ကျော်ထိုင်းဆိုင်မှာစားတာတပွဲကို10000လောက်ရှိတယ်သူက5ခုလောက်ပဲပါသူကတော့ဟိုမုံလာဥလေးအလှလေးနဲ့ဆင်ပြီးတော့ပကံပြားကြီးပေါ်မှာထည့်ပေးတာပေါ့ဒါတော့ luxury ပေါ့ကွယ်ตัวเราสั่งจีกนาจีเนี่ยแอร์คอนเนี่ยบาเนี่ยสรแล้วฟันโหปะเนาะดีเฟอร์นิเจอร์เนี่ยอะหละสรต้องจ่ออยู่ล่ะป้อ damage แม้ดีมาก็ไอ้ท้ายใส่มาซ่าได้ติชမျိုးโจเดียใส่มาซ่าได้อะหยตาမျိုးตัวเราโจเดียနိုင်ငံมาตั้วซ่าได้อะหยตาမျိုးยะได้ฮอรี่ก็โอဝင်กระเพจ่อเลยเนาะဟုတ်แกตันๆเลยมาจีซุบามาไล่ไปไปชิงกระเพจ่อปะซงกระตงกระเพจ่อต้องบูငဖဲဗလဲငဖဲပစုံစင်းကောတပူမှလိုက်ပါရဲ့ရှင်းနဲ့မတန်းရေညီမလေးတန်းရေကျေးဇူးပါညီမလားအမလားမသိချက်ကလေးကျေးဇူးတင်ပါတကယ်စားကောက်လို့တဲလေးတန်းတကယ်အိမ်ရောက်လို့လေစားမကောက်ကြိုက်လို့ပြောဘီဘီကိုချစ်လို့ဘီလီယံလေးကိုချစ်လို့အားပေးပြီးဝယ်စားတာမကားမှုဆိုရင်ညီမကိုကြိုက်တယ်လို့ပြောပါရှင်းကောင်းတယ်ဆိုရင်တော့ဘီဘီမသားစုလေးကိုအချစ်ပို့ပေးပါအောင်ရှင်းနော်ကောင်းတာလေးတွေဟိုစားကောင်းတာလေးတန်တန်လေးတွေရောင်းပေးရဲ့အတွက်အချစ်ပို့ပေးပါမိသားစုလေးကိုအဲ့လိုပြောချင်ပါတယ်မောင်မေကိုရေးကျေးဇူးပါမမိုးလေးချစ်တယ်ကလေးကကလေးမွေးထားတဲ့အမေစားလို့ရရတယ်လေတဲလေးကလေးမွေးထားတဲ့အမေစားလို့ရကျမဆိုလို့ရှင်အေးကလေးမွေးပြီးရတယ်ကျေးဇူးတော်တန်တန်းလေးနော်ကလေးမွေးပြီးရတယ်ကျမဆိုရှင်စပိုက်စီလည်းစားတာဘာမှဖြစ်ဘူးကိုစားတဲ့နာရည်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 ချစ်တယ်နော်ရဲချစ်တယ်နော်အဲ့တော့ကျမဆိုလို့ရှင်စားတာပဲစားတော့ကတော့လေနော်အဲ့တော့ဒါတော့အရန်ကျမအခုစားပြမှာကျမအရန်ကြိုက်ရအတွက်နှစ်ခုစားမယ်တဲလေးတို့တကယ်ပါစားကြည့်ပါလောင်းဝကိုယူရီးယားထိုင်းနိုင်ငံမှာသွားစားရတဲ့ယူရီးယားငဖယ်ကျော်တစ်ကိုရတာသူကလေယူရီးယားအရွက်တွေပါတယ်ပေါ့ပြောချင်တာကလေမှုမွေးလေးနဲ့အနံ့အဝါမှွေးတာအဲယူရီးယားငဖယ်ကျော်အနံ့ပေါ့နော်အဲယူရီးယားမှာဟိုပေါ့သူတို့ဆက်ဟပ်ပြီးတော့မှနယ်လုံးပြီးတော့ကြော်ဟားတဲ့အဲအရွက်အဆောင်နဲ့ကိုရတာအဲ့ဒါလောင်းဝကိုအဲ့ဒါတကူကိုသူက9000ပဲထင်တယ်ယူရီးယားငဖယ်ကခဏလေးကြည့်ပြီးမနော်ဟုတ်တယ်သူကလေ10ခုပါတယ်9000အဲ့တန်တာဖို့စကူပါအမလေးဟိုမှာ12500ခုပဲအဲ့ဆိုင်ကြီးနဲ့ကွာပါတော့အိမ်မှာဝယ်စားတယ်လေနော်ဒီမှာအရန်ကောင်းတော့မွှေးညာကျွန်မကျွန်မလေးဒါလေးဟုတ်တာပြောဥစ္စာပေါ်ပြီးကျွန်မတာတာမှုနဲ့တာယာမှုနဲ့တာနာတွေပဲပြုတ်ကျင်တယ်ကျွန်မကိုကျွန်မဘာတွေဝယ်ကင်နိုင်ပါသေးဘယ်နိုင်ငံသားနိုင်ပါသေးဘာတွေလုပ်ပါစုမတောင်းတော့မတနစ်ခိုင်အမအုံမလွင်ပင်နောက်တိုင်းစီမီမှာမေးပေးပါရှင်နော်ကျွန်မရဲ့တစ္ဆာဆိုမှုကြီးတို့ခုပါအမြဲတမ်းတစ္ဆာဆိုပြီးတော့ပြောပါရဲစကားတော့တရားပါရဲဆိုတော့အမအုပ်သိပါရဲအစောကလိုချင်ပါရဲအမတော်တဲ့ခါရရရှင်ချင်းမမတမလို့လေငဖဲကျော်လေးရငဖဲအရှုရှင်းငဖဲလေးယူရီးယားငဖဲကျော်လေးရငဖဲစင်ကောလေးရငဖဲပပောက်ကလေးရကိုတမီးတို့ကဒါလေးကို3000ပက်ကေ့ချ်ကို28000နဲ့အမအဲ့လိုသုံးပေါ့နော်စားပြအောင်ခဏဒီမှာဒီမှာနော်ဒါလေးအမရေဒီမှာဒါလေး28000ပဲချမ်းမယ်3000ပက်ကေ့ချ်င်းသူကငဖဲကျော်ရဲ့ငဖဲပပောက်ကလေးရဲ့ရှုရှက်ငဖဲကျော်ရဲ့ယူရီးယားငဖဲကျော်ငဖဲစင်းကောလေးရဲ့ဟောဒီမျိုး5မျိုးဆက်ကုန်မှ28000အရင်စားလို့လည်းကောင်းတယ်လက်ဆက်တဲ့တန့်ရှင်းနဲ့စီတန့်နဲ့မိမိလေးလာမယ်မမခင်တန်းစင်လာမယ်ခဏလေးမိမိလေးရတယ်မှာသမင်းဟာလုံနေလို့နော်သူတီဗီလေးကြည့်နေလို့နော်ဒါကြီးမှဆက်ပြမယ်နော်
တစ်ဖက်ကျော်အရမ်းမွေးရလေးနော်ဒီမှာစားပြီးကြိုက်ပြီးဝမ်သူဘလောက်လဲနှစ်မွေးချင်လို့ပါတယ်ဒါလေးက9000ပဲရှင်10ခုပါတယ်ဒဇင်လေးရေဝယ်စားရန်ကောင်းမှာကြည့်နော်ချမ်းမချမ်းသာတတ်ပါသေးတယ်လူမှာကြည့်ပါအဲ့ရလေးနဲ့အဲ့ရွက်ကလေးရတယ်မှွေးပြီးတော့တော်တယ်ရှောက်ရက်ကလေးလေးအဲ့လိုမှွေးတဲ့ရွက်ကလေးလေးပြောလို့ငဖယ်ကျော်ကအဲ့လိုရိုးရစတိုင်လေးပါနော်လုံးဝကိုအရသာကလည်းပြောဆက်မလို့ဘူးမဟုတ်ဟုတ်ကဲ့ငဖယ်ပပောက်လေးကြားမှာဒါပြီးရင်ကြားမှာနော်ထောက်သမီးကနေနေဦးမှာစားမယ်။မအဖက်ကြောင်းလာမမောနေပြန်။အေးကျွတ်မယ်လာမရှိလား။အမေပြောလို့တော့စကားမပြောတော့။โอเคအေးလာ။လာပီလီယာစားမကြည့်နေတာ။လာသမီးလာ။သမီးလာ။အမလေး။အာပြန်လာပြီဒေါက်တာတို့ရေပြန်လာပြီ။ငမလေးဗရားတော့ယူရက်ငဖယ်။ဟော။ပီလီယာလေးသမီးရေရော့စားလို့မပြောရသေးဘူး။မိမိကိုရောက်ခိုင်းရင်ဝယ်မယ်မမတင်းတင်းရင်ဝယ်လိုက်တော့ဒီမှာမိမိလာပြီတင်းတင်းညီမလေးဒီမှာကြည့်ဘေဘီကသမီးတိုက်ချီကိုလည်းပို့ပါတယ်ရှင်ဝါမအူးအကောင်ကအချစ်ရင်မမရေနော်အာဒီမှာကြည့်ဘေဘီကလေသမီးလေးရင်ငဖယ်ကျော်လေးစားလိုက်ပါအောင်ဆိုပြီးတော့မှရော့အင့်ဆိုကျွေးစရာမလိုအောင်ကိုမီလီယံလေးကဘူးရီကနေကွက်ကွက်ကွက်ဘတ်ဆိုပြီးတော့မှသူနှိုက်စားတဲ့ဒါလေးကယူရီယံငဖယ်ကျော်ပါအမလေးမိကျင်မိကျင်မိအာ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 အင်းသမီးကကောင်းလိုက်တာကျမချမ်းသာပါလေကောင်းလိုက်တာကောင်းလိုက်တာတောင်းဝယ်ပြီညီမကြီးလေမာကြီးတကယ်စားကောင်းတယ်ကိုမဆိုအလုပ်ရှိတတ်တာလေမာကြီးရဲ့စီးပွားလုပ်ငန်းလုပ်နေဟိုပေါ့နော်တကယ်သူ့ဆိုရုံးသွားကြောင်းသွားအဲအလုပ်တွေလေးဟိုကိုစီလုပ်နေကြတဲ့ခါကျရင်လေမဖဲရလေထုဝါရဲထောင်းဝါရဲအိုးထုမဲဘဘဘနဲ့ထုမဲအရတားနေဖက်တကယ်ကိုလက်ဝင်ပါတယ်တကယ်ကိုအစင်းအလဲအသက်လေးစားရတာအမကတကယ်ကောင်းတယ်ငါကြီးဘေဘီကနော်သမီးလေးကိုနော်ဘာမှမခိုင်းတော့ဘူးနော်တောက်ချလိုက်တယ်အမတို့ရှင်းပါပဲလက်တွေ့လိုက်လွှင့်နေတာနော်ဘူးလေးကိုသူကတလို့ကင်ထားတယ်သမီးလေးရဲ့ရော့အင်စားပါအောင်ဆိုပြီးတော့မှဘေဘီကကျွေးရမဟုတ်ဘူးသူ့အောင်သူယူနိုင်ပြီးတော့မမောတာပါအမတို့မြင်ပါတယ်နော်အမေကိုကျွေးပါအောင်အမေကိုကျွေးပါအောင်အမေကိုကျွေးပါအောင်မစားချင်လို့ပါသမီးရဲ့အမေကိုကျွေးပါအောင်ရှင်အမေကိုကျွေးအမေပြပြလေးမင်္ဂလာပါသမီးအဲ့ဒီပြပြမင်္ဂလာပါလို့အမေကောင်းတာသမီးရဲ့ငဖဲအိုးဝင်ငဖဲရတယ်ကောင်းသမီးလေးရဲ့ခွန်ကျဲတဲ့ရသားလည်းကောင်းဘဝမှာပြပြဆောင်တဲ့ဘဝမျိုးဆိုတာဒါမျိုးငွေချင်းမချမ်းသာရင်တော့မလေးဒီလိုမျိုးပေါ့နော်မိသားစုကလည်းဆက်ဆက်သက်သာဖြစ်တယ်ပေါ့နော်ချီနူးရတယ်ပေါ့ကျွန်မငွေချင်းချမ်းသာတယ်ကျွန်မရှာဖွေရတယ်နော်အဲ့တော့အေးစေးအမေကောင်းတာတဲ့တယ်ကျွန်မချမ်းသာပါစေမသိဘူးကောင်းတယ်နော်အမေကောင်းလားကောင်းလားကောင်းလားGo ก้องเลยเนาะ go ก้องเลยใช่มั้ยยาตาชื่อตาเอ๊ะยาซะก้องน่ะเว้ยตะมีลิคนน่ะโปก้องเลยยาตาเนาะคลีอ่ะไม่ก้องปิดถอดตามิลิถ้วยถอดตาไม่ซ่าอูตูอ่ะตูก้องโหอ่ะตูไนซ่าล่ะเนาะတင်းတင်းလေးကျေသူနော်တင်းတင်းလေးသွားမှလိုက်တော့တကယ်စားကောင်းတယ်ပီလီယံလေးကိုရစားနေကြပါသားစားနိုင်ပါတယ်ဆူဆူကအရင်အမှန်ပဲအမှန်ပဲမေကိုကြည့်ပါဦးမေကိုကြည့်ပါဦးမစားကြလို့ပီလီယံလေးကဖယ်ထားကြိုက်တာပဲနော်ဘေဘီဘေဘီနဲ့တူတာ तू ကတင်းတင်းလေးရဟွာရစားတာသွားရပောက်ပြီးတော့အဲ့ဒီနေ့ तू မှဘယ်လိုပဲစား6 9လောက်ထိစား6လောက်ထိငဖဲကျော်စားနေတာအာဘယ်လိုပဲဟာပြီးစားနေရအာအဲ့ဒီဘယ်ဖုန်းနံပါတ်လေးဘေးခေါ်ဖြစ်နေဆိုမပက်ကက်ပြန်ငါပြန်ထည့်ပြန်မယ်နော်ဟိုကနေဒီပက်ကက်ကိုပြန်ထည့်လိုက်ပေါကုန်းတော်လောက်ပေးတော်မှာကောင်းအောင်ပါဆိုငါပုတ်ပြနေကုန်းလာငါဖယ်ရလေ9000ပဲအရန်တန်လို့အမတို့အရန်တန်လို့ခွာတာကိုကြောင်းထောင်းရလောက်ချုပ်တယ်ဟုတ်တယ်ဒီငါဖယ်အစင်တင်မယ်ဆွတ်ဆွအမှန်ပဲမကြည့်ဘီနေနောက်တစ်ခုယူကြည့်အော်သမီးရဲ့ဖယ်အရက်တည်းလဲသူကအမလေးငါအရက်တော့ကြိတ်တာလေလူကြီးဆိုအရက်တည်းမှွေးရတယ်သူကြတော့အရက်တည်းဖယ်စားတော့အနောက်ကြီးပါဆိုဦးကျေးဇူးတင်တယ်နော်ဆုမြတ်တော်လေးကျေးဇူးပါမ ਾਇ ခရဏငဖက်ကအချို့လားဟုတ်တယ်တဲလေးအီမိုကုတ်ကိုအချို့လေးခရဏငဖက်ကအချို့အခု30ပါတဲလေးရဟစားကောင်းဟင်းကြံချက်စားလဲကောင်းတယ်ခင်းကြည့်သေးတယ်လေပြန်လှည့်ပြီးတော့စားအရင်ကောင်းမင်းအမေကိုခွာပေးရအမေကိုခွာပေးရအမေကိုခေါ်ခွာပြီးထည့်ပေးရအမလေးဟုတ်တယ်ကဲကြည့်ညာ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 တာနာဆိုရကျေးဇူးပါအော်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 
ơi, tao biết là cảnh như vậy để mẹ mẹ cái chú hỏi để mẹ chú bảo ก็มาเส้นสอมมั้ยตะเลยซอมเมมี่ยออ่าดาลิกะตะปูออกมาอยู่ได้ก็ไปจอดเลย9000มั้ยมิมี่เลยก็เนี่ยเลยชื่อเสียกองเลยตาเปล่าป่ะเนี่ยเฮียเลยน่ะถองต้องน่ะมิมี่ก็ตัวมาออกก็คลีก็ยังชิดแต่เจตุตะมาได้อ่าเอสแลนไล่เอาเนี่ยแม่งกะลาบาสลมาลิกก็มาญาติมาเลยลูกจีนอ่ะตุ๊ๆเว้ยกูอ่ะกูเว้ยปอนเนาะกูก็เลยพาตาลิไปเปียงน่ะลูกนี่อ้าหลออ้าหลอโหฉิดเด้คินเด้ฉิดลงยาบาได้คินลงยาบาได้ อ่ะสักไลค์ส่งรู้สินะต้องเนี่ยชิดทางอ่ะอันยายไปอันยายไม่ได้เนาะทีมาก็จะมากางๆน่ะมาซ่าเลยอ่ะจะมาตะมี้อ่ะโหมาดันโอเคจะมาซ่ามั้ยอะคุณเพจอลีป่ะเนาะอ่าทีมาป่ะดาลิสุรุษิงตะแก้วโจเรียมาตั้วซ่าได้ติสดันโจเรียสั่นจี้เดมาซ่าได้ติสอันใต้นี้ป่ะอันยายไลค์ชุดเจซุเนาะอันยายซ่ากางมาเลยทีมาป่ะม่วนๆนี่บะแท้ๆลงสิม่วนๆนี่เนี่ยอืมเออก้านเนี่ยเฉยมาว่ะตัวอ่ะ มาจิอะมันก็ออกดาแฮอืมอะไรก็ปรับไปมาตะมี้เนาะขนาดนี้มาจิห้วยเนี่ยเว้ยตุ๊กเว้ยดีโยเดียวเอาซะตุ๊กกระเพาะนี่โหดิมาจิดูเล็กๆไก่ไปแล้วซะเปลี่ยนๆซะอย่างเนาะอืมเออซะไปแล้วสิเดี๋ยวเราก็ทําไม่ไปแล้วประมาณว่าไรช่วยได้อยากตัวไม่ใช่ ยาตาชิบิยอโยเรียยอกตั๋วบิท้ายยอกตั๋วบิโยเซสกะเปียวเนบิสวัสดีค่ะคนนึงค่ะท่านละค่ะโอเคนะค่ะมะเลยท้ายยอกตั๋วเนาะ9000ตะโบมะเลยก้องไล่ตาไลเซ่หมดลงอ้าวดิเซ่เนี่ยตะเกสั่งจี้เดมาสู้อ้าเสียเนาะสั่งงั้นน่ะเสียเลยเนาะ9000มั้ย อย่างกางงาดอกมายูเรียงกระเพาะจองาดอกมาอเมียนมาซ้าไล่จ่อดิงกระเพาะจองมาซ้าแต่ขึ้นไม่มีผิดตามแล้วสออย่างซ้ากางลูกจม้าเอาไต่เนาะอติบิจิเมซ้าซ้าเฮ้เฮ้เนี่ยเนี่ยทําไมอยู่ในเนี่ยเวซ้าซ้าโอ้ยงตาจ้องตาตัวตกโกเลยชิกะตะไถไม่นําโมเลยเปลี่ยนจ่อไปแท้ไปล่ะโอ้อย่างกางตออย่างกางตอเนาะญาติมาลีญาติมิงลาบาเนาะโอเคคุปักเกจจะมาพาไปสรเอาเปียไปมั้ยแพ็คเกจบัวลืมเลย ตัวอ่ะไม่ซับปูเตลีตัวอ่ะอ้วยอ้วยยาตานี่อยั่วลีนี่เนี่ยสรแล้วตัวโยริยาอะยาตาอ่ะอ่ะซับไม่หอบกันเนี่ยอโชมาม้วยเนี่ยยาตานี่เนี่ยเตลีกิษณาเปิ่นถอกทายสีมาอกงลงเว็บไปเนาะเตลีอ่ะซับไลค์สู่โปแตนเนี่ยคอยอ่ะซับไลค์สู่อะยังฮอกเก้ดอตุซาเมงคลามาเตลีอ่ะอะยังก้าวเนี่ยอกงลงอ่ะชิมาแพ็คเกจนี่เปียเปียมั้ยดีไซน์กูมาเลยปกติ 3000จ้ะတော့အဲ3000 3000 ကိုနှစ်တောင်းနဲ့ရှစ်ထောင်နဲ့ရမှာเนาะဒီမှာโอเคတပူးလို့တယ်တပူးလို့တယ်လည်းသူလည်းရတယ်ပက်ကေ့ပက်ကေ့နဲ့လည်းရတယ်ပေါ့เนาะတချို့ကလည်းစားစားချင်တယ်မအမှန်တော့ပက်ကေ့ရှင်းအကုန်ရတာမိစက်ကြည့်လိုက်အိုးဝင်ငဖေအကုန်အဆုံစားကြည့်လိုက်အိုးမားလို့ရေကတက်တာလည်းထည့်ထားလို့ရှင်ခဲရတယ်ထည့်ထားလို့ရှင်ကျမတို့တပတ်လောက်ဒီစားလို့ရရယ်ဆိုတော့တပတ်အတွင်းတော့ကုန်တယ်လी
နေအာဒေါ်ရွှေတတိယရဲဒေါ်ရွှေဤတတိယရဲရိုးရရသွားနေရလားပြောင်းလက်ဆောင်တွေဝယ်ခဲ့အောင်ဒေါ်ရွှေဤမှုပေါ့မှုပါဒေါ်စီရရသဘောကောင်းလို့နော်โอเค packaging မှာဘာတွေပါလဲဆိုတော့ဒီ packaging ကတော့၅မျိုးဆက်ပါအဲ့ဒါကိုအခုမပြရတယ်မှာပြပေးမယ်နော်ဒါလေးကဘီလီယံစစစကြီးလိုက်မြင်နေရဘီလီယံလေးစားသွားအချိုလေးဒီဘူးလေးပါမယ်ငဖဲကျော်တဘူးကို9000ငဖဲကျော်ဘူးလေးပါ तू ကအခု30ပါတယ်ဟင်းလေးပြန်ပြီးချက်စားလိုက်ရဲအဲရခိုင်မုတ်ဒီနေပဲဆာဆာမွေးငါးလည်းပဲညက်ပြီးထည့်ဆာဆာအုံနောက်ခေါက်ဆဲလေးနဲ့ပဲညက်ဆက်ဆန်ဆာကြာဆန်ချက်ကလေးနဲ့ပဲထည့်ဆာဆာပေါ့နော်အခု30ပါတော့မှ9000မှာကော့ကိုဒီလိုအလွတ်လေးစားမယ်ဆိုလဲရတယ်အဲပက်ကေ့ချ်ထဲမှာပါတာလေးပြပြပေးရနော်တဲလေးပေးပြီးနေမယ်အာတတ်ခိုင်မင်္ဂလာပါအချစ်နော်โอเคဒီမှာတဲလေးဒီမှာ
ခွနထောင်မှာအခု30ပါတော့မှာခွနထောင်မှာခွနထောင်မှာမိသားစုတွေ50-60ယောက်ကကောင်းကောင်းစားလို့ရတယ်ရှင်အခုခု30ဆိုလို့ရှင်တယောက်ကို2ခုဆိုတော့15ယောက်စားလို့ရတယ်เนาะဒီမှာเนาะဒါလေးရှိမယ်ဒါလေးက9000ပဲเนาะပြီးလို့ရှိရင် तू ပါတဲ့ငဖဲကိုပြပေးမယ်ပဇွန်ငဖဲကြော်ရမ်းကောင်းတယ်တဲ့ခင်မျိုးစုကစားဖို့လို့တည်ရယ်เนาะစားဖို့ညီမလေးဒါလေးကကြပဇွန်ငဖဲကြော်လေးပဇွန်အာတော်မချေနောက်တာမမမလို့ချင်းတော်ချို့ချစ်တယ်တော်ချက်ရမ်းသဘောကောင်းလို့လို့เนาะโอเคဒါလေးဆိုပဇွန်ငဖဲကြော်လေးဒီဘူးလေးကိုဖွင့်လိုက်တာနဲ့ပဇွန်ကြော်တဲ့အနက်လေးကလေးစင်းကောအနက်လေးကသခေါင်းလေးကိုတန်းဝင်လာပြီးတော့မှလေးပဇွန်အနက်တစ်ကပဇွန်လေးကချွတ်ချွတ်လေးဆိုတဲ့တစ်မျိုးအနက်မျိုးရတာပပွေမင်္ဂလာပါချစ်ကလေးနော်โอเคဒါလေးကပဇွန်ငဖဲစင်ကောလေးသူဆိုလို့ရှင်လေသူကပဇွန်ငဖဲစင်ကောလေးရလေအာ9000ပဲသူကလေနော်9000ပါပဲရှင်အရင်စားတောင်းတော့ပဇွန်ငဖဲစင်ကောလေးနော်ဒါလေးကပဇွန်ငဖဲစင်ကောလေးပါနော်မပဇွန်